မျိုးသားတယောက်ဟာဟိုတယ်နေရန်ကိုမတော်တဆလက်သီးနဲ့ထိုးမိပြီးအပေါက်ကြီးဖြစ်သွားခဲ့ပါတယ်။သူဟာအယမ်းလန့်သွားပြီးနောက်ဆုတ်လိုက်တဲ့အချိန်မှာခလုတ်တိုက်ပြီးမွေးရအောက်ထဲကိုအမှတ်မထင်ရောက်သွားခဲ့တာပါ။အဲ့ဒီအချိန်မှာပဲအပြင်ကနေခြေတံတွေကြားလိုက်ရပြီးဟိုတယ်ကပျက်စီးသွားတာတွေကိုရော်ဖို့ပတ်စံလဲတပြားမှမရှိတာကြောင့်သူဟာအတင်းယုံထွက်ပြီးဟိုတယ်ထဲကနေတမန်ကားတန်းထွက်ပြေးလာခဲ့ပါတယ်။သူလမ်းလျှောက်လာရင်းနဲ့ခေါင်းပေါ်ကနေတရဝါကြီးတစ်ကောင်ပြန်တန်းသွားတာကိုမြင်လိုက်ရတာကြောင့်ဆက်စုကျင်စိတ်နဲ့အနောက်ကနေလိုက်သွားမိပါတယ်။အဲ့ဒီနေရာမှာတော့လူတစုကအဲ့ဒီတရဝါကြီးကိုဝိုင်းဖမ်းနေကြတာပါ။အမျိုးသမီးတယောက်ရောက်လာပြီးသူ့ကိုအဝေးမှာနေဖို့တတိပေးပေမဲ့သူကတော့သူ့စပိန်ကိုပဲလိုက်ရှာနေတာလို့ပြန်ပြောခဲ့ပါတယ်။အမျိုးသမီးကသူ့ကိုလူတယောက်လို့ထင်ပြီးထွက်သွားဖို့ပြင်တဲ့အချိန်မှာအမျိုးသားကလှမ်းတားရင်းနဲ့မတော်တဆတိုးမိလိုက်တာကြောင့်အမျိုးသမီးဟာ9 မီတာလောက်ထိလွတ်ထွက်သွားခဲ့ပါတယ်။အဲ့ဒီတော့မှအမျိုးသမီးကဒီလူဟာတာမန်လူမဟုတ်ဘူးဆိုတာသိသွားပြီးစွမ်းအားတိုင်းနဲ့စမ်းသက်ကြည့်ပါတယ်။ဒါပေမဲ့ဆက်ထဲမှာတော့သူဟာတာမန်လူတယောက်လိုပဲပြနေတာကြောင့်အမျိုးသမီးကစိတ်ပြက်ပြီးထွက်သွားခဲ့ပါတယ်။အဲ့ဒီအချိန်မှာပဲအသားကွက်နဲ့အဖမ်းခံထားရတဲ့တရဝါကြီးကပြန်လဲယုံထွက်ပြီးအမျိုးသမီးရဲ့အဖွဲကိုခဏလေးတွင်းပါတယ်အနိုင်ယူလိုက်ပါတယ်။အမျိုးသမီးအသက်အန္တရာယ်စိုးရိမ်ရတဲ့အချိန်မှာပဲအမျိုးသားကစပိန်လေးတွန်းပြီးအေးအေးဆေးဆေးဖျက်လျှောက်သွားပါတယ်။တရဝါကြီးကသူ့ကိုအဖက်မလုပ်တာကြောင့်အစော်ကားခံရတယ်လို့ခံစားရပြီးအမျိုးသားကိုတိုက်ခိုက်ပါတော့တယ်။အမျိုးသားကကြောက်လက်နဲ့ရှောင်းတိန်နေရင်တတိပြန်ဝင်လာတဲ့အချိန်မှာတော့သူ့ရဲ့စပိန်လေးကပျက်စီးသွားပါပြီ။သူဟာဒေါသတွေအကြီးကျယ်ထွက်လာပြီးတရဝါကြီးကိုခက်ပြင်းပြင်းတစ်ချက်ကန်လိုက်တာကြောင့်တရဝါကြီးဟာကမ္ဘာလေထုအပြင်ဘက်အထိလွင့်ထွက်သွားပါတော့တယ်။ဒါကိုမြင်လိုက်ရတဲ့အမျိုးသမီးကအံ့ဩမြင်သက်သွားပြီးသူ့ကိုအိမ်ခေါ်သွားကစွမ်းအားကိုတစ်ခါပြန်တိုင်းကြည့်ပါတယ်။ဆက်မှာအယောင်တွေအများကြီးထွက်လာလေပိုတန်မာလေးပဲလို့ပြောပြနေတော့မှပဲအနာကချမ်းသာတဲ့လူငယ်တယောက်ကသူ့ကိုလူတော်မတိုးတဲ့ပုံစံနဲ့နှိမ်ပြီးရေမောခဲ့ပါတယ်။အဲ့ဒီလူငယ်ကသူ့ရဲ့စွမ်းအားကိုကြွားဖို့စက်ပေါ်လက်တင်လိုက်တဲ့အခါအစိမ်းရောင်လင်းနှန်းတွေထွက်လာပါတယ်။အမျိုးသားကလည်းစမ်းကြည့်ကျင်တာနဲ့လက်တင်လိုက်ပေမဲ့အကြာကြီးအထိဘာမှဖြစ်မလာတာကြောင့်လူငယ်ကထပ်ပြီးလှောင်ပြောင်ပါတော့တယ်။ဒါပေမဲ့ရုတ်တရက်ဆိုသလိုစက်ထဲကနေရောင်စုံအလင်းနှန်းတွေအရှိန်ဟုန်နဲ့ပောက်ကွဲထွက်လာပြီးစက်ကိုယ်တိုင်းလည်းအစိတ်စိတ်မောင်ဖြစ်သွားခဲ့ပါတယ်။ဒါကိုကြည့်ပြီးလူတိုင်းစွန့်သွားခဲ့ရပါတော့တယ်